အားလုံးမင်္ဂလာပါကျွန်တော်ရဲ့ဆရာပိုင်းဒုတိယသတိအချိန်မှာပြန်လည်ကြိုဆိုလိုက်ပါဗျကျွန်တော်ဒီနေ့မှာကတော့ကျွန်တော် channel ကမိတ်ဆွေတွေကိုအကျိုးရှိစေမဲ့ဗီဒီယိုတစ်ပုဒ်လေးကိုလာရောက်ချပြပေးခြင်းဖြစ်ပါတယ်ဒါကတော့ပါလဲဆိုလို့ရှိရင်ကျွန်တော်တို့အပူးနဲ့ပတ်သက်တဲ့အပူးဆိုင်ရာအချက်အလက်လေးတွေကိုလာရောက်ချပြပေးခြင်းဖြစ်ပါတယ်အင်ထိုအနေနဲ့ပြောရမယ်ဆိုရင်တော့ကျွန်တော်တို့မနက်ဖြန်လို့မနက်မှာအပူးထွက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီနေ့လိုကလေးကမှကြိုပြီးတော့အဲ့ဒီအပူးကဘာထွက်မယ်ဆိုတာကိုကြိုပြီးတော့သိမြင်နိုင်တဲ့နီးလေးကိုဒီဗီဒီယိုမှာချပြပေးပါမယ်အဲ့တော့ဒီနီလန်းအာမိတ်ဆွေတို့တက်သိထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ထိုးကွက်ကိုမနက်ဖြန်မှာအပူအတွက်ဘာထိုးကွက်ကအပူကိုထိုးရမယ်ဆိုတာကိုဒီနေ့ကတည်းကကြိုးပြီးသိတာဖြစ်တဲ့အတွက်မိတ်ဆွေတို့တက်ပေါ့ဖို့ကတော့ရာခိုင်နှုန်းအရန်ကောင်းတာဖြစ်တဲ့အတွက်ဗီဒီယိုလေးကိုမကြော်ဘဲနဲ့အစာဆုံးကြည့်ရှုပေးပါဦးဗျာထိုးစားတိုင်းပဲကျွန်တော်ရဲ့ဒီဗီဒီယိုလေးကိုလက်မတရားတစ်ချက်နေပါမယ်ကောမှလည်း OK ပေါ့ပါစေတခုခုမှတ်ယူပါမယ်ပြီးလို့ရှိရင်လည်းဒီဗီဒီယိုကိုမကြော်ဘဲနဲ့အစာဆုံးဆက်လက်ကြည့်ရှုပေးပါဦးခင်ဗျာ Okay ပါဆိုတော့ကျွန်တော်ဗီဒီယိုလေးနေပြန်လဲကြိုဆိုလိုက်ပါရနော်ကျွန်တော်ဒီမှာဆိုရင်တော့ကျွန်တော်ကောင်းစင်လေးနဲ့ထိုးထားတဲ့ဆရာပိုင်းပြီးလို့ရှိရင်ဒီမှာအပိုးကိုကျွန်တော်တို့ဘယ်အချိန်မှစမှုရမယ်ဆိုတော့အချက်ခွန်းတစ်ချက်ဆိုကျွန်တော်ရေးထားတယ်။ဒါပေမဲ့မိတ်ဆွေတို့သိမမြင်အောင်လို့တချို့ကပြောနေမယ်။ဒါပေမဲ့မပူနဲ့မမြင်အောင်ဆိုလို့ရှိရင်ကျွန်တော်ပြောရလေကိုမိတ်ဆွေတို့ဗီဒီယိုလေးကိုအစားဆုံးနားထောင်ပြီးလိုက်။နားထောင်ပြီးလို့ရှိရင်ကျွန်တော်ဒီမှာကျွန်တော်ရဲ့ဒီဖုန်းတက်ဘလက်ထဲမှာကျွန်တော်အကုန်လုံးမိသားထင်တာရှိအောင်ပြပေးသွားမယ်နော်။အဲ့တော့မိတ်ဆွေတို့ကဒီဗီဒီယိုလေးကိုမကြော်ဘဲနဲ့တေချာနားထောင်နေလို့ရှိရင်ရပါတယ်။ဒါဆိုစမယ်နော်။ဖုန်းတစ်ချက်ကတော့ကျွန်တော်ဘယ်ကနေစမလဲဆိုလို့ရှိရင်အပိုးကကျွန်တော်တို့တပတ်အတွင်းမှာတဲ့ကျွန်တော်တို့6ကြိမ်နဲ့ကဏ္ဍ10လုံးစုံသွားလို့ရှိရင်အပူကဏ္ဍကိုစပြီးတော့ထိုးရမယ်။အဲ့ဒါကြောင့်ဘယ်လိုလဲဆိုလို့ရှိရင်ကျွန်တော်ဒီမှာကဏ္ဍလေးရောကျွန်တော်ဒီမှာအစင်ထားရတာဟိုဟာထွက်ွက်လေးရောထွက်ွက်လေးဆိုတော့ကျွန်တော်ဒီဟိုဟာလေးလေးပေါ့ဗျာကျွန်တော်ဒီမှာပြမယ်။ကျွန်တော် 2D နေတိုက်ထွက်စင်ကဏ္ဍလေးပေါ့နော်။ဒီကဏ္ဍလေးရဲ့ဘေးစလို့အားစုလည်းတည်ကြတယ်ကျွန်တော်တို့ဒီမနက်ခင်းပိုင်းစနစ်တစ်ကြိမ်ထွက်ခဲ့တာနဲ့ညနေဟိုဟာ4နာရီထွက်ခဲ့တဲ့ကဏ္ဍလေးပေါ့နော်အဲ့ဒီကဏ္ဍလေးလည်းကျွန်တော်ဒီမှာရေးထားပေးတာဒါတော့မပြတော့ဗျာကျွန်တော်ဒီကပဲအစောတော်လူပဲကျွန်တော်တခါလေးပဲဒီကနေပဲပြရတော့မယ်နော်ကဲဒါဆိုစလိုက်ကြအောင်ကျွန်တော်ပထမဆုံးတစ်ကြိမ်ကကျွန်တော်ဗာလဲဆိုလို့ရှိရတဲ့တပတ်အတွင်း6ကြိမ်နဲ့တပတ်ဆိုတာတပတ်အတွင်းဒါမှမဟုတ်6ကြိမ်နဲ့ကဏ္ဍ10လုံးစုံသွားလို့ရှိရင်အပူကဏ္ဍစပြီးမွေးပေးရမယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာကြည့်လိုက်ကြအောင်ဒါလေးကကျွန်တော်တို့မနက်ခင်းမှစနစ်တစ်ကြိမ်ညနေခင်းမှ4နာရီခွဲတစ်ကြိမ်ထွက်ခဲ့တဲ့ကဏ္ဍလေးဖြစ်ပါတယ်ဒါဆိုကြည့်အောင်ပြီးတော့တပတ်အတွင်းမှာတဲ့သူကကဏ္ဍ10လုံးပြည့်သွားမယ်ဆိုတာကြတော့ကျွန်တော်တေးတော်လေး96,90ကိုပြောတာပေါ့နော်အဲ့ဒီကဏ္ဍ10လုံးပြည့်သွားမယ်ဆိုတော့ဒီမှာကျွန်တော်6ခွန်ပါမယ်ကျွန်တော်ဒါနေတိုက်လေးပေါ့နော်6ခွန်8 9ပြီးတော့3ညပါမယ်2ပါမယ်ပြီးလို့ရှိရကျွန်တော်ဒီမှာ3ပါမယ်4ပါမယ်ဒါဆိုလို့ရှိရင်တစ်ကတော့ပါကြလို့ဆိုမှကျွန်တော်ကဏ္ဍ10လုံးပြည့်ရနော်2 3ပြီးလို့ရှိရကျွန်တော်ဒီမှာ4 5 6 9 8 930 3ညပါเนาะအဲ့လိုပြည့်သွားပြီလို့ရှိရင်အဲ့သူကအပူကိုစပြီးမွေးရမယ်ဆိုမွေးလိုက်တဲ့ခါမှာကျွန်တော်ဒီမှာနောက်ရက်ကျွန်တော်တို့ဒီ9995နဲ့စာခဲ့တဲ့ကျွန်တော်ဒီအပတ်လေးမှာကျွန်တော်တို့ဒီညနေခင်းပိုင်းပါဗောနော်ညနေခင်းပိုင်းမှာကျွန်တော် 6-6 ဆိုပြီးတော့ဒီကထွက်ခဲ့ဗောနော် 6-6 ဆိုပြီးကျွန်တော်ထွက်ခဲ့တယ်အဲ့ဒီကကဏ္ဍလေးကနေပြီးတော့ကျွန်တော်တို့ပထမဆုံးတစ်ချိန်ကျွန်တော်အစောနာပြောသလိုဒီကဏ္ဍ6လုံးနဲ့ကဏ္ဍဒီတပတ်အတွင်းမှာ6ကြိမ်နဲ့ကဏ္ဍ10လုံးစုံသွားလို့ရှိရင်အပူစထိုးရဆိုဒီမှာကျွန်တော်တို့6-6ဆိုပြီးတော့အောင်မြင်ခဲ့ရတာပထမဆုံးတစ်ချက်အနေနဲ့ကျွန်တော်တိုက်ပြတာ။နံပါတ်1ကကျတော့ကျွန်တော်နက်ခတ်အောင်မြန်မာပါဝါခဏခဏလာရင်လေတဲ့ကျွန်တော်အပူဆိုင်မွေးပြောင်းတယ်။ဒါကကျတော့မိတ်ဆွေတို့တချို့ကြောင့်လည်းတိတ်တိမာမဟုတ်တဲ့တော့ဒီနံပါတ်2လေးကတော့ကျွန်တော်ဒီမြင်သာထင်သာရှိအောင်ပဲကျွန်တော်ပြောလိုက်မယ်နော်။ဒါပေမဲ့ဟိုနက်ခတ်ဆိုတာကြောင့်ကျွန်တော်ပါဝါနက်ခတ်တွေကိုပြောတာ။မြန်မာပါဝါကြမြန်မာပါဝါလိုက်မိတ်ဆွေဒီပါတည့်ရဲ့ပါဝါဘယ်လောက်နှစ်ရဲ့ပါဝါလားအဲ့ဒီဟာလေးကျွန်တော်ရှေ့မှာဗီဒီယိုတင်ထားဆိုတော့ကျွန်တော်နံပါတ်2လေးကတော့ရှင်းမပြတော့ဘူးနော်။ဒါဆိုလို့ရှိရင်ကျွန်တော်နံပါတ်3ကြည့်အောင်။နံပါတ်3မှာကျတော့ကျွန်တော်ထိတ်တူထိတ်ပိတ်တူပိတ်ပြီးလို့ရှိရင် break to breakခဏခဏလာရည်လေအဖူးကိုစပြီးတော့မွေးရမယ်တဲ့ထိတ်တူထိတ်ဆိုတာကျွန်တော်တို့ပြမယ်ထိတ်တူထိတ်ဆိုတာကြောင့်ဒီမှာကျွန်တော်တို့ထိတ်ဆုံးကဏ္ဍလေးမှာကျွန်တော်တို့ထွက်ခဲ့တဲ့ကဏ္ဍလေးကိုပြောတာပါနော်ဒါဆိုထိတ်တူထိတ်အပိတ်တူပိတ်ဆိုအပိတ်တူပိတ်ဒီမှာ6လေးပြီးတော့ကျွန်တော်3ညလေးထွက်ခဲ့ဒါဆို4ဆိုတော့3ည6လေးနောက်ပိတ်က4 3ညလေးဆိုတော့နောက်ပိတ်လည်း4အဲဆို4အပိတ်တူအပိတ်ညီခဲ့တယ်ပါနော်အဲ့ဒီလိုပဲကျွန်တော်ဒီမှာရှေ့လေနောက်ထပ်အပတ်စီမှာဆိုတော့ကျွန်တော်ကြည့်ကြရအောင်ဟောဒီမှာကျွန်တော်တို့ဒီမှာ6951648ဆိုတဲ့အပတ်မှာဆိုရင်လည်းကျွန်တော်တို့69ဒီမှာနောက်ရက်မှာ64ဆိုတော့6ဆိုထိတ်တူထိတ်ဒီမှာဆိုအပိတ်တူပိတ်အဲ့ဒီလိုထိတ်တူထိတ်အပိတ်တူပိတ် break to break တွေလာလို့ရှိရလေအပူငွေထိုးနေတယ်ထိုးပြရမယ်တဲ့အဲ့ဒီလိုထိုးလိုက်တဲ့အခါမှာကျွန်တော်တို့ဒီခွန်355ဆိုတဲ့ထွက်စင်မှာကျွန်တော်တို့နောက်ညနေ4နာရီခွဲမှာကျွန်တော် 55 ဆိုပြီးဝင်ခဲ့ပါဒါဆိုလို့ရှိရင်မိတ်ဆွေကအပူကိုအဲ့ဒီလိုလာခဲ့ဆိုတော့အပူကိုစပြီးမွေးလိုက်တာနဲ့မိတ်ဆွေတို့တေချာပေါ့အဲ့ဒီအပတ်ကကျွန်တော်တို့အပူငွေကနေတိုက်ပြီးပေါက်လိမ့်မယ်ဒါတော့နံပါတ်3ဝင်ရထိတ်တူထိတ်ပိတ်တူပိတ် break to break ဟုတ်ပြီနော်ဒါဆိုနံပါတ်4ကိုကြည့်အောင်နံပါတ်4မှာကျတော့ကဏ္ဍတစ်လုံးတည်းကိုတဲ့4-5ကြိမ်လောက်ထက်ကတက်ကဆင်းရဲလဲအပူကိုမွေးထိုးပေးရပါမယ်တဲ့ကဏ္ဍတစ်လုံးကိုထက်ကထက်ကဆင်းရဲဆိုတာကကျကျွန်တော်တို့ပြပါမယ်ဒါတော့ကျွန်တော်ထွက်စင်လေးပါကဏ္ဍတစ်လုံးထက်ကထက်ကဆင်းရဲဆိုတာကျွန်တော်ဥမာမနက်ခင်းပိုင်း3နှစ်ထွက်တယ်ညနေ8:00ထွက်တယ်
ပြီးရင်နောက်ရက်မှာတက်လေးပြီးလို့ရှိရင်ညနေပိုင်း6:00ဆိုတော့ဒီမှာထက်နေရာကြီးအောင်3နှစ်ဆိုတော့ကျွန်တော်3တလုံးထက်တယ်ပေါ့နော်3လုံးထက်ကထက်ကဆင်းနေတာ။ဒါနဲ့ရှင်းလဲကျွန်တော်ဒီမှာဒီသူက3တလုံးဆင်းနေပေါ့နော်။ဒါဆို1 4 6 3ဆိုလေ3ကထက်ကထက်ကပြန်ဆင်း။အဲ့ဒီလိုမှာဆို3တုံညာပြီးလို့ရှိရင်ခွန်ဒီ6 9အဲ့ဒီဘက်မှာဆိုလေ3တလုံးကကျွန်တော်တို့ပြန်ဆင်းလိုက်ရေပေါ့နော်။အဲ့လိုဆင်းခဲ့လို့ရှိရင်လည်းမိတ်ဆွေတို့ကတည်ထားပြီးတော့တို့ပါတိတိကြပါတို့တို့အပူးဆင်းပါလိမ့်မယ်။ဒါဆိုသူ့ရဲ့အပူးလေးကကျွန်တော်1 1ခွန်လေးဆိုတဲ့အဘက်မှာ1 1ဆိုတဲ့ကဏ္ဍလေးနဲ့ကျွန်တော်တို့အပူးဆင်းပေးခဲ့ပါတယ်။ဒါကတော့ကျွန်တော်နံပါတ်ဘယ်လောက်လဲဆိုတော့နံပါတ်4ပဲဖြစ်ဒါဆိုနံပါတ်5တော့တစ်ချက်တော့ဒီကဒီမရှင်းလို့ရှိရင်ကျွန်တော်ဒီကစာရလေးကိုကျွန်တော်နောက်ဆုံးပတ်မှာကျွန်တော်ကြည့်အောင်ကျွန်တော်လုပ်ပြမယ်နော်ဒါဆိုကြည့်ရအောင်နောက်ဆုံးပတ်မှာကျတော့ကျွန်တော်တို့ဒီနံပါတ်5ရောက်သွားပြီနော်ကဏ္ဍတစ်လုံးထက်ကဆင်းပြီလို့ရှိရင်ဒီအပူးကိုထက်ကလာတဲ့ကဏ္ဍကိုအပူးငွေထုတ်ပေးရမယ်ဆိုတော့ကဏ္ဍတစ်လုံးနဲ့နံပါတ်5နော်ကဏ္ဍတစ်လုံးနဲ့ထက်ကလာတယ်ဆိုတော့ကျတော့ကျွန်တော်ဒါကကျတော့ဒီကဏ္ဍတစ်လုံး4 5နဲ့ဆင်းတာဒါကကျတော့ကဏ္ဍတစ်လုံးထက်ကလာတဲ့ကဏ္ဍဆိုတော့အဲ့ဒီကဏ္ဍလာလို့ရှိရင်နံပါတ်6တော့ကဏ္ဍတော့ထက်ကဆင်းနေတဲ့ကဏ္ဍတစ်လုံးကိုအပူးကဏ္ဍတစ်ချိန်နဲ့တစ်လုံးနဲ့ထိုးပေးရမယ်ဒါဆိုကျတော့ဒီမှာကြည့်အောင်ကဏ္ဍတစ်လုံးထက်ကလာတယ်ဆိုတော့ဘယ်လိုလဲဆိုတော့ကျတော့ဒီမှာပြပါမယ်ဒီမှာဆိုရင်8ခွန်5ခွန်ဆိုလို့ရှိရင်ကျတော်တို့ကဏ္ဍတစ်လုံးထက်ကလာဆိုလို့ကျတော့ခွန်တစ်လုံးလာခဲ့ပြီပေါ့နော်ဒါဆိုနောက်တစ်ချိန်မှဆိုလို့ကြည့်မယ်ဒီမှာဆိုရင်ကျတော့8ခွန်5ခွန်ပြီးရင်1 5 4နှစ်ဆိုတော့ကျတော်ဒီမှာ5တစ်လုံးပထမရက်မှာ5တလုံးတစ်ချိန်ဝင်တယ်နောက်တစ်ရက်မှာလည်း5တလုံးဒီမှာတစ်ချိန်ထပ်ဝင်တယ်နောက်ရက်မှာလည်း6 8 5 3ဆိုတဲ့ပတ်မှာလည်း5တလုံးတစ်ချိန်ထပ်ဝင်တယ်နောက်ပြီးတော့3 5 3 4မှာဆို5တလုံးထပ်ဝင်တယ်အဲ့ဒီလိုပဲကျွန်တော်တို့ဟိုကဏ္ဍတလုံးတွေကိုဇက်တိုက်ဟိုထက်ကဆင်းမယ်ဆိုရင်လည်းအဲ့ဒီထက်ကဆင်းတဲ့ကဏ္ဍပဲငွေထိုးအနေနဲ့ထိုးပေးရမယ်လေဒါဆိုလို့ရှိရင်အဲ့ဒီလိုထက်ကဆင်းခဲ့တဲ့ကဏ္ဍ5ဖြစ်တဲ့အတွက်ဟောဒီမှာကျွန်တော်5 3 5 5လေးထဲမှာမိတ်ဆွေတို့ကဒီ5တလုံးကိုထက်ကဆင်းတာ5ဖြစ်တော့5ကိုမွေးထုတ်ဒီနဲ့ထိုးလိုက်တဲ့အချိန်မှာကျွန်တော်တို့5 3 5 5ဆိုတဲ့ပတ်မှာကျွန်တော်5 5ဆိုပြီးတော့5တလုံးကကျွန်တော်တို့ထက်ကဆင်းခဲ့တဲ့5လေးကအပူအနေနဲ့ထွက်လာခဲ့ပါတယ်ဒါကတော့နံပါတ်5အနေနဲ့ပေါ့နော်5အနေနဲ့မှာကျွန်တော်တို့ပြပေးခဲ့တာဖြစ်ပါတယ်ဒါဆိုနံပါတ်6လေးတော့နံပါတ်6ချက်ပေါ့နော်တိတ်မရှင်းလို့ရှိရင်မပူပါနဲ့ကျွန်တော်ဆက်ပြပြမယ်နော်6ချက်မှာကျတော့ဘူးဘရိတ်ခဏဆင်းရင်လေတဲ့ဘူးဘရိတ်ခဏဆင်းလို့ရှိရင်လည်းကျွန်တော်တို့55ကနေပြီးတော့39အထိမွေထိုးအနေနဲ့ထိုးပြပါတယ်55 39 55 66 66 99 99အဲ့ဒီကကဏ္ဍလေးထိုးပြရမယ်ဘူဘရိတ်ဆိုတာကျွန်တော်ဘလူးလဲဆိုတော့ကျွန်တော်ဆက်ပြပြရမယ်တူဘရိတ်ကိုပြောတာ sorry ကျွန်တော်ဘူဘရိတ်တော့ပြန်ရေးထားတယ်နည်းမှာတူတဲ့ဘရိတ်တူတဲ့ဘရိတ်ဆင်းတာကိုပြောတာနော်တူတဲ့ဘရိတ်ဆိုတာဘလူးလဲဆိုလို့ရှိရကျွန်တော်ဒီမှာဘရိတ်ကြီးအောင်33ဆိုတော့3ဘရိတ်14ဆိုတော့5ဘရိတ်23ဆိုတော့ကျွန်တော်တို့5ဘရိတ်ဒါဆိုလို့ရှိရကျွန်တော်ဒီမှာကဏ္ဍလေးကကြည့်ကြအောင်33 14ဆိုတော့ကျွန်တော်တို့ဒီမှာ5 break ဟုတ်ပြီเนาะ7 ဆိုတော့ကျွန်တော်ဒီမှာ5 break အဲ့လိုလေးပဲကျွန်တော်တို့ဒီ2ရဲ့ကနက် break 2ဆင်းတာဆိုလို့ရှိရင်လေမိဆိုကကြေချာပေါ့အပူကနက်ကိုငားလာလာပြီးတော့ကျွန်ညာတညာကြီးထိုးပြပါတယ်ဒီမှာဆိုရင်5 break 5 break ဟုတ်ပြီဒါလို့5 break ကပြီးဒီမှာဆိုရင်လေကျွန်တော်တို့ဒီကျွန်ညာ1အဲဒီမှာဆိုတစ်ရှစ်ကိုဒါဆိုဒီကောင်းနေရတော့ကျွန်တော် break တိတ်မတူတော့ဘူးเนาะမတူတော့ဘူးဒါပေမဲ့ဒီမှာတခြားတစ်ချက်ပြည့်စက်တိုင်းရဲ့ဆင်းနေကျွန်တော်တို့ break 2ပေါ့ break 2လေးဆင်းနေဖြစ်တဲ့အတွက်အဲ့ဒီတော့မှဆိုတော့အပူမယ်ဆိုတော့ကျွန်တော်တို့အပူကိုလိုက်လိုက်တာကျွန်တော်55တွေ3ညတိထိုးရမှာဆိုတော့ကျွန်တော်တို့55 6တော့ပုံကိုဆိုဒီမှာခွန်ခွန်ဆိုပြီးတော့6 8ခွန်ကိုပတ်မှာကျွန်တော်တို့ခွန်ခွန်ဆိုပြီးတော့ဟိုအပူထွက်ပြီခဲ့ပေါ့နော်ဒါဆိုရင်တို့နံပါတ်6တိကျွန်တော်တို့အပူကနေပြီးသွားပြီပေါ့နော်ဒါဆိုနံပါတ်ခွန်ကြည့်အောင်နံပါတ်ခွန်မှာကျတော့ညီအကို10ကနေဇက်တိုက်ဆင်းရင်လည်းပူမွေးထိုးရမယ်ညီကို10ကနေဆင်းရင်ဆိုတော့ဒီအပူးကိုမွေးထိုးပေးရမယ်ဆိုတော့ကညီကို10ကနေညီကိုကနေနဲ့မိတ်ဆွေတို့တီးပါပါဟောဒီမှာကြည်ပါညီကိုကနေနဲ့မှာဆင်းခဲ့တာဆိုလို့ရှိရင်ကျွန်တော်မှာ10နှစ်10နှစ်ဆိုတဲ့အပတ်မှာကျွန်တော်10နှစ်ကညီကိုဆင်းတယ်နောက်ရက်မှာကျ6ခွန်4ချစ်ဆိုတဲ့အပတ်မှာလည်းကျွန်တော်6ခွန်ကျွန်တော်တို့ညီကိုဆင်းခဲ့တယ်ပေါ့ဒါပြည့်ရှင်ကျွန်တော်တို့မှာ3ည1 3ည9ဆိုပါလေဒီမှာ3ည1ညီကိုဆင်းခဲ့ပါတယ်အဲ့ဒီလိုဇက်တိုက်ဆင်းလာခဲ့လို့ရှိရင်ချင်းဒီပေါ့အဲ့ဒီအပတ်မှာဆိုရင်အပူးကလာမယ်ပေါ့နော်အဲ့ဒီလိုပူလာမှဖြစ်တဲ့အတွက်မိတ်ဆွေတို့အပူထိုးပေးရမယ်ဆိုတော့အဲ့ဒီပတ်လေးမှာကျွန်တော်35 11ဆိုတဲ့ဒီညနေ4နာရီခွဲမှာထွက်ခဲ့35 11ဆိုတော့11ဆိုတော့ခဏလေးပေါ့နော်35မနက်ခင်းထွက်ခဲ့တယ်ညနေဘက်မှာဆိုတော့11ဆိုပြီးတော့ထွက်ခဲ့ပါလေတဲ့ဒါဆိုလို့ရှိရင်ဒီခွနချက်ကိုတာမိတ်ဆွေတို့ကသိထားမယ်ဆိုလို့ရှိရင်တိထားမယ်ဆိုလို့ရှိရင်မိတ်ဆွေတို့ရဲ့ဂျင်းတီပေါက်ကဒီကဏ္ဍဒီထွက်စင်ပေါ့နော်ထွက်စင်ကဏ္ဍကမိတ်ဆွေတို့ရဲ့ဂျင်းတီပေါက်ကမလွဲတော့ဘူးပေါ့နော်အပူကဏ္ဍတော့မလွဲတော့ပါဘူးအဲ့တော့ဒါလေးကိုကျွန်တော်ကမြေသားထင်းသားရှိအောင်လို့ကျွန်တော်ဖုန်းလေးနဲ့အရင်ရိုက်လိုက်မယ်ရိုက်ပြီးမှမိတ်ဆွေတို့ကိုပြပေးမယ်အဓိကကျတော့ဒီကဏ္ဍလေးပဲเนาะဒီကကျွန်တော်ဒီကောင်လေးကိုရရဒီကောင်လေးရပြီဆိုကျွန်တော်ဖုံးလေးကိုကျွန်တော်တစ်ချက်စောင်းပြီးมาပြလိုက်မယ်เนาะဒီခုနှစ်ချက်ကိုမိတ်ဆွေတို့ပြချင်တာပြချင်တာဖြစ်တဲ့အတွက်ကျွန်တော်ကဖုံးလေးနဲ့စောင်းပြီးတော့ပြလိုက်မယ်အဲဒီလိုဆိုမြင်ရလားမသိเนาะကျွန်တော်အလင်းလေးတစ်ချက်ဟိုမှာဖြစ်ပြီเนาะဒီမှာဆိုရင်ကျွန်တော်တို့
တော့ဒီတိုင်းတော့တိတ်မမြင်ရသေးဘူးကတော့မမြင်သေးဆိုကျွန်တော်ဖုံးလေးဖြုတ်လိုက်ပါဗျာဖုံးလေးဖြုတ်ပြီးတော့အလင်းလေးကိုဒီလိုလေးချဲ့လိုက်ပါကဲဒီမှာကြည့်ဗျာဒါနံပါတ်၁ကနေပြီးတော့ခွန်လေးရေးထားတဲ့စလုံးလေးတွေအဲ့ဒီစလုံးလေးမိတ်ဆွေတို့မြင်လာထင်တာရှိအောင်လို့ square shot တစ်ချက်ရိုက်လိုက်ရိုက်ပြီးသားလို့ရှိရင်ကိုယ့်အကူဆောင်တာကျွန်တော်ပြောတဲ့ကဏ္ဍလေးနဲ့ပြန်တိုက်ကြည့်လို့ရတယ်ကျွန်တော်ပြောတဲ့ကဏ္ဍလေးကရှေ့မှာပြပေးခဲ့တာကကျွန်တော်ဟိုကဏ္ဍကြီးနဲ့ပြဆိုတော့မြင်ရတယ်ပေါ့နော်ဒီကဏ္ဍလေးမမြင်ပါဆိုလို့ပါမမြင်ပါဆိုလို့ကျွန်တော်ကနအကြီးနေပဲ။အော်ဒီမှာအောက်မှာလည်းဒီလိုဆိုမြင်ရတယ်ဗျမေးလို့ sorry အဲဒီလိုဒီလိုဒီလိုယူလိုက်ပါနော်ဒါဆိုလို့ရှိရင်တက်ကနေခွန်အထိကမိတ်ဆွေတို့ဟိုဒီတိုင်းပြလို့ရှိရင်တော့မြင်လာထင်တာရှိတယ်မိတ်ဆွေဆိုရင်ဟိုတက်ကနေခွန်ထိရေးထားဒါလေးကို second shot ပြပါယူလိုက်ယူပြီးလို့ရှိရင်ကျွန်တော်ကိုယ့်အကူပြန်ပြီးတော့ဟိုနေတိုက်လေးပြန်ပြီးတော့ကြည့်လို့ရတယ်နေတိုက်ဘာနေတိုက်ဆိုတော့ကျွန်တော်ဘာမှဟို trader through ရှာကြမလို့ဘူးကျွန်တော်ဒူးမြန်မာဒူးဒီ app ရှိတယ်အဲ့ဒီ app ထဲကိုသွားမယ်သွားပြီးလို့ရှိရင်ကျွန်တော်ဒီနေရိုက်ထွက်စင်လေးတွေရှိတယ်ဗောနေရိုက်ထွက်စင်လေးကြည့်ပြီးတော့ကျွန်တော်ယူပြီးတော့အပူကနေထိုးရမယ်နေရိုက်ထွက်စင်လေးဟောဒီမှာအစုံရှိတယ်ဗျာကျွန်တော်ဆက်နှစ်ထိုး၄နိုင်ခွဲအဲ့ဒီကနေလေး၈၆၉၃ညအဲ့ဒီလိုကနေလေးတွေကကျွန်တော်အစွမ်းနာပြပေးခဲ့တဲ့ဒီကနေလေးတို့ပြောတာဗောနော်ဖေတောင်ရောက်တော့အော်ဒီကနေလေးတို့ပြောတာဒီကနေလေးကကျွန်တော်ဒါမနက်ခင်းထွက်ခဲ့တယ်ညနေထွက်ခဲ့အဲ့ဒီလိုကနေလေးတွေကိုကျွန်တော်ပြပေးထားတာကဲဒါဆိုရင်ဒီဗီဒီယိုလေးတော့ပဲကျွန်တော်ဆုံးသတ်ပါမယ်ဒီဗီဒီယိုလေးမိတ်ဆွေတို့အတွက်အပူသမားတွေအပူထိုးကျဲသူတွေအတွက်အပူနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အောင်မြင်တဲ့လူတွေဒီဗီဒီယိုလေးကဒီလောက်ပါပဲ။နောက်တဲ့ဗီဒီယိုအားလုံးနဲ့တူပြန်လဲဆောက်ကြပါမယ်။ channel ကို subscribe ကြပါခင်ဗျာ။